ဆရာကြီးလဲရင်တော့ဆော့ချစ်ကတော့ဘာရဲ့မို့ကပြားဆန်းဆန်းလေးလွမ်းပြလိုက်တာပေါ့မသိရင်သူမနဲ့ကျွန်တော်အကြောင်းပြောနေတယ်လို့ပဲဖွာလဆစလိတ်တို့လေးကိုအသာချကြလာတဲ့မျက်ရည်စရိယောက်ျားမဆန်လိုက်တာဗျာ